أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ذلك من أنباء الغيب نوحيه إليك وما كنت لديهم إذ أجمعوا أمرهم وهم يمكرون وما أكثر الناس ولو حرصت بمؤمنين وما تسألهم عليه من أجر إن هو إلا ذكر للعالمين صدق الله العظيم ချင်းယူလီဇာတဲ့တာနာတောကာရှင်သူတော်စင်အပေါင်းတို့ခင်ဗျာကျွန်တော်ဆူရာယူဆုကေတပ်စီကိုတင်ပြလာတာအခုဆိုရင်ဒီနေ့တင်ပြမယ်အကြောင်းအရာဒီနေ့တင်ပြမယ်အာယတ်တော်တွေကတော့ဆူရာယူဆုကေနောက်ဆုံးအာယတ်တော်တွေဖြစ်ရှာလာဒီနေ့အစီအစဉ်ပြီးရင်တော့ဒါဆူရာယူဆုကေတပ်စီတင်ပြမှုအစီအစဉ်ကတော့ပြီးဆုံးသွားမယ်နောက်တစ်ပတ်ကျရင်တော့နောက်ဆူရာအသစ်တစ်ခုကိုစတင်မှာဖြစ်ပါတယ်လီဇာအတယ်မေရှင်ကြီးနောက်များခင်ဗျာပြီးခဲ့တဲ့အပတ်ကတင်ပြခဲ့တဲ့အာယတ်တော်မှာတမန်တော်ယူဆုဖ်အလိုင်ဆမ်ကအလိုင်ရထံတော်ပါမှာသူဟာတောင်းတဲ့တဝက်ဖန်နီမွတ်စလင်မောင်ဝါလ်ဟိကနီဘီဆွာလီဟင်ယလရှင်တော့ကျွန်တော်မျိုးကိုမွတ်စလမန်အဖြစ်နဲ့ပဲဘဝကိုပြီးဆုံးစေတော်မူပါတဝက်ဖန်နီမွတ်စလင်မောင်နောက်တစ်မျိုးကကျွန်တော်မျိုးကိုမွတ်စလမန်ရဲ့အခြေအနေမှာပဲအီမန်ရဲ့အခြေအနေမှာပဲအလရှင်မော့ပီပါတိတိပေရလိဇာအတင်မိတ်ဆွေညီနောင်များခင်ဗျာဒီတော့တမန်တော်ယူဆုဖ်အလိုင်ဆလမ်ကနော်အလိုက်ရဲ့ထံတော်ပါမှာတဝက်ဖန်ဒီကိုနောက်တစ်မျိုးအတိတ်ပဲပြန်ရလာကျွန်တော်မျိုးကိုမောက်ပေးပါလို့လည်းအတိတ်ပဲပြန်လို့ရဒီတော့ဒါနဲ့ပတ်သက်ပြီးသစ်ပညာရှင်တွေကတင်ပြတယ်နော်မောက်ကိုတောင်းခံခြင်းရှရီအတ်တရားတော်မှာဘယ်လိုရှိလဲနော်လူတစ်ယောက်အလိုက်ရဲ့ထံတော်ပါမှာဒီလိုသူကတောင်းလို့ရလားရလာကျွန်တော်မျိုးကိုမောက်ပေးပါရလာကျွန်တော်မျိုးမြင်မြန်သိခြင်းပါပြီရလာကျွန်တော်မျိုးကိုမြင်မြန်သိစေတော်မူပါဒီလိုသူကတောင်းလို့ရလားလိဇာအတယ်မိတ်ဆွေညီနောင်များခင်ဗျာဒီလိုဒီနေ့မှာတမန်တော်ယူဆုဖ်အလိုင်ဆလမ်တောင်းတဲ့သူရဲ့နော်ဒီစကလုံးတော်ဝဖန်ဒီကိုအတိတ်ပဲပြန်မယ်ဆိုရင်ရလာကျွန်တော်မျိုးကိုနော်ဝဖတ်ဖြစ်စီတော်မူပါမော့ဖြစ်စီတော်မူပါဒီလိုလေအတိတ်ပဲပြန်လို့ရဒီလိုသန္တာပညာရှင်တွေကဖိကာပညာရှင်တွေကမစအလာတချို့တင်ပြနော်လူတယောက်ကနှစ်ခုသောအကြောင်းကြောင့်မောင်းတောင်းခံခွင့်ရှိတယ်နှစ်ခုသောအကြောင်းကြောင့်အရင်ကခုကလွဲပြီးတော့ဂျန်တဲ့အကြောင်းကြောင့်မောက်တောင်းခံဝင်မရှိဘူး။အော်တို့ပြင်မဲ့လည်းပဲဒီနေ့တော့တော်တော်များများသူတွေမောက်နဲ့ပတ်သက်ပြီးတော့တောင်းမိကြတာရှိတယ်။တော့တချို့တွေတောင်းလိုက်ကြတာရှိတယ်။တချို့တည်ခြင်းကြတယ်။တော့ဘာဖြစ်လို့လဲမေးကြည့်တဲ့အခါကျရင်တော့အခက်ခဲတွေဒုနီယာရဲ့အခက်ခဲတွေကြောက်ပဲ။များသောအားဖြင့်ကစီးပွားရေးအဆင်မပြေဘူးမပြေလည်ဘူးလူမှုရေးပြဿနာတွေရှိတယ်။တော့စီးပွားရေးပြဿနာတွေရှိတယ်။အဲ့ဒီပြဿနာတွေကြောက်ပဲနော်ရလာကျွန်တော်မျိုးကိုမောက်ပေးပါဒီလိုမျိုးတွေတချို့တောင်းကြတာရှိနော်သာသနာပညာရှင်တွေကတင်ပြတယ်အဲ့ဒီအတွက်မောက်တောင်းခြင်းမပိုင်လိဇာအတယ်မိတ်ဆွေညီနောင်များခင်ဗျာဒီတော့ဒုနီယာရဲ့အခက်ခဲတွေကိုမကျော်လွှားနိုင်လို့မကျော်လွန်ခြင်းတော့လို့မောက်တောင်းခြင်းကိုရှရီယတ်တရားတော်ကခွင့်မပြုထားဘာကြောင့်လဲဒုနီယာရဲ့အခက်ခဲဆိုတာကအာခီရတ်ရဲ့အခက်ခဲနဲ့ရှင်းလိုက်ရင်နည်းနည်းလေးပဲရှိတယ်နော်ဒုနီယာမှာဘလောက်ပဲကြီးမားတဲ့အခက်ခဲကြုံရကြုံရနော်အဲ့ဒီအခက်ခဲကမနှက်ဖြန်အာခီရတ်မှာကိုယ့်ရဲ့အာမလနာမာတွေမကောင်းလို့ကိုယ့်ရဲ့ဂုဏတွေများနေလို့နော်အာခီရတ်မှာဂျဟန္နမ်မှာကြုံရမယ်ဒုက္ခတဆိုင်ရင်ဒုနီယာရဲ့ဒုက္ခနဲ့နဲ့လေးပဲရှိတယ်။နော်အဲ့ဒီဒုက္ခနဲ့နဲ့လေးကိုနော်မရင်ဆိုင်ရဲတော့လို့အဲ့ဒီဒုက္ခနဲ့နဲ့လေးကိုနော်မဖြတ်တန်းရဲတော့လို့နော်မော့ကေတူဝတောင်းလိုက်တယ်ဆိုရင်ဟိုမှာရှိရောက်လာမယ်ဒုက္ခအကြီးကြီးကိုကျွန်တော်တို့ဘယ်လိုပြတ်တမ်းလိဇာအတယ်မိတ်ဆွေညီနောင်များခင်ဗျာဒီတော့ဒုနီယာရဲ့ဒုက္ခကအာခီရတ်ရဲ့ဒုက္ခနဲ့ဆိုင်ရင်ဒါဘာမှမပြောပါတော့တဲ့ဒုက္ခဒီတော့လူသားကဒီလိုပဲဖြစ်ကံပဲငါဒုနီယာရဲ့ဒုက္ခကိုငါရင်ဆိုင်လိုက်မယ်သို့ပေမဲ့အာခီရတ်မှာတော့ဒုက္ခမရောက်ဘူးအရေးကြီးတယ်လိဇာအတယ်မိတ်ဆွေညီနောင်များခင်ဗျာဒီတော့ဒီအတွက်ကြောင့်ဒုနီယာရဲ့ဒုက္ခတွေကြောင့်ဒုနီယာရဲ့တောကတွေကြောင့်မောက်တောင်းခံခွင့်ရှရီအတ်ကမပေးထားဘူးဒီတော့မောက်တောင်းခံခွင့်အခြေအနေနှစ်ခုမှာရှရီအတ်ကခွင့်ပြုတာနော်အရင်နှစ်ခုမှာပထမတစ်ခုကပါလေနော်ဒီလိုဖစ်တနာတွေဖြစ်နေပြီနော်ဒီလိုအခက်ခဲတွေဒီလိုတောကတွေဒီလိုဒုက္ခတွေရောက်လာနေပြီနော်အဲ့ဒီဒုက္ခအဲ့ဒီတောကတွေကြောင့်နော်အီမန်နဲ့ပတ်သက်ပြီးအန်တီရဲ့ရှိလာနိုင်ပြီးဒီနဲ့ပတ်သက်ပြီးအန်တီရဲ့ရှိလာနိုင်ပြီးဒီနဲ့ဝေးကွာသွားနိုင်တဲ့ဒီဒုက္ခတွေကြောင့်အဲ့ဒီလိုအခြေအနေမျိုးမှာမောက်တောင်းဝင်ရှိလိဇာအတေသူတော်သင်အပေါင်းတို့ခင်ဗျာအဲ့ဒီလိုအခြေအနေမျိုးနော်အီမန်နဲ့ပတ်သက်ပြီးအန်တီရဲ့ရှိလာတယ်ဒီနဲ့ပတ်သက်ပြီးဒုက္ခတွေကြုံရလာရနိုင်တယ်နော်အဲ့ဒီလိုအခြေအနေမျိုးမှာအလိုက်ရထံတော်ပါမှာမောက်တောင်းတောင်းလို့ရနော်ဒါကြောင့်
မနှက်ဖြန်နော်ကီယာမတ်နီးလာတဲ့အခါတကြလ်ပေါ်လာမယ်တကြလ်နော်တကြလ်ဒုညမှာရက်အကြာကြီးတော့သူနေရမှာမဟုတ်နော်သူရက်အချို့ပဲနေရသို့ပေမဲ့တကြလ်ကဲတချို့အဆိုးတွေမှာရှိတယ်တကြလ်ကဲပထမတရက်ကနော်တစ်နှစ်လောက်ကြာနေသလားလို့လူတွေခံစားရနော်မနှက်ကနေညမိုးချုံသွားဖို့အတွက်နှစ်တစ်နှစ်ဖြတ်တန်းနေရသလားဘာဖြစ်လို့နော်တကြလ်ကခဏနေဟိုနားရောက်သွားပြီခဏနေဒီနားရောက်သွားပြီခဏနေဟိုနားမှာပြန်ပေါ်လာပြီနော်ဒုညာကြီးတစ်ခုလုံးကိုတကြလ်ကအချိန်တိုအတွင်းထဲမှာသွားနေတာနော်လူတစ်ယောက်ကနော်သူအခုဒီတနေရာမှာထိုင်နေတယ်တိတ်မကြခင်စက္ကန့်ပိုင်းတွေသူ့နောက်ကျောမှာတကြလ်ပေါ်ရင်ပေါ်လာနိုင်တယ်ရောက်ရင်ရောက်လာနိုင်တယ်စိတ်မအေးဘူးဖြစ်ရတတ်မအေးဘူးဖြစ်နော်တကြလ်ကဟိုနေရာမှာဝုန်းနဲ့ပေါ်ပြီးဖစ်တနာလှုပ်လိုက်ဒီနေရာမှာဝုန်းနဲ့ပေါ်ပြီးဖစ်တနာလှုပ်လိုက်ဒီတော့ဒုညာမှာရှိတဲ့လူတွေအထူးသဖြင့်အီမတ်ရှင်နေနော်အီမတ်ရှင်နေဘာဖြစ်လို့လဲအီမတ်ရှင်ကလွယ်ပြီးဂျန်နက်ကာဖီတွေကတော့အားလုံးတကြလ်ကိုဝိုင်းကြိုဆုံမဲ့သူတွေကြီးပဲဒီတော့အီမတ်ရှင်တွေကကြောက်နေတယ်နော်တကြလ်ပဲအချင်းငါတို့နာရောက်လာမလဲဒီတော့အဲ့ဒီတောကကြောက်အီမတ်ရှင်နေတကြလ်ပေါ်လာတဲ့အချိန်အလိုက်ရထန်တော်ပါမှာမောင်းတောင်းမိကြလိမ့်မယ်ယလာတကြလ်ကအခက်ခဲတဲ့ကိုရင်ဆိုင်ရမှာတက်ဆိုင်အလမောင်းပေးပြလိုက်ပါဒီစားတဲမိတ်ဆွေညီနောင်များခင်ဗျာဒီတိုင်းပဲတချို့ခေတ်ကာလတွေရှိတဲ့အင်မတန်ဆိုးရွားတဲ့ခေတ်ကာလနော်ဒီအပေါ်မှာရှောက်လန်းဖို့အီမန်အပေါ်မှာယက်တီဖို့အင်မတန်မှကိုပဲခက်ခဲတဲ့အခြေအနေတွေအလို့အခြေအနေတွေမျိုးမှာသူတော်စင်ကြီးတွေလည်းအလိုက်ထန်တော်ပါမှာမောက်တောင်းကန်ခဲ့တဲ့ဖြစ်ရတည်ရှိဒီတော့မောက်ကိုနံပါတ်၁ဒီအချက်ကြောင့်ဒီအပေါ်မှာရှောင်းလန်းဖို့ခက်ခဲသွားမယ်အီမန်အပေါ်မှာယက်တီဖို့ခက်ခဲသွားမယ်အီမန်နဲ့ပတ်သက်ပြီးအန်တီရရှိလာမယ်အဲ့ဒီလိုမျိုးအခြေအနေမှာအလိုက်ထန်တော်ပါမှာမောက်တောင်းဝဲရှိတယ်ဒါအခြေအနေတစ်မျိုးနောက်အခြေအနေတစ်မျိုးကြတော့နော်သစ်ကျမ်းနေမှာတင်ပြနော်အလတ်ကိုတွေ့လို့တဲ့ဆန္ဒအလတ်ကိုဖူးမြော်လို့တဲ့ဆန္ဒအလာနဲ့စုံကျင်တဲ့ဆန္ဒအဲ့ဒီဆန္ဒကြောင့်အလတ်စီမှာမောက်တောင်းနိုင်ရအလာကျွန်တော်အလာနဲ့အယံစုံကျင်ပြီးနော်အလာနဲ့ကျွန်တော်အယံတွေ့ကြည်ပြီးအလာနဲ့အနည်းဆုံးနေရာကိုအယံရောက်ချင်ပြီးရအလာကျွန်တော်မျိုးကိုမောက်ပေးလိုက်ပါတော့ဒီလိုတူတာတောင်းမယ်ဆိုရင်တောင်းဝင်ရှိဒီတော့တမန်တော်ယူဆုဖ်အလိုင်စလမ်ကဒီအာယတ်မှာတဝဖနီယာအလာကျွန်တော်မျိုးကိုမော့ပေးပါသူကတောင်းတာတမန်တော်ယူဆုဖ်အလိုင်စလမ်ဒုတိယအချက်ကြောင့်သူကတောင်းတာအလတ်ကိုတွေ့ချင်လုံးလို့အလတ်ရှင်မြတ်နဲ့စုံချင်လုံးလို့နော်ဒီလိုသူကတောင်းလိုက်တယ်ယာအလာကျွန်တော်မျိုးကိုဘာကြောင့်လဲဒုနီယာမှာလူသားအတွက်နော်အလတ်ကိုဖူးမြော်ခြင်းလဲဆိုရင်တော့မော့ကဲတရားကိုဖြတ်တန်းကိုဖြတ်တန်းရမှာပဲနော်မော့ကဲတရားကိုမဖြတ်တန်းပဲနဲ့အလတ်ရှင်တာမန်လူသားတွေကိုအလတ်ကိုဖူးမြော်ခွင့်မပေးတော့လေးစားတဲ့မိတ်ဆွေညီနောင်များခင်ဗျာဒီတော့တချို့နော်နဗီတွေတချို့သူတော်စင်တွေအလတ်ကိုဖူးမြော်ခြင်းလုံးတဲ့ဆန္ဒကြောင့်မော့ကိုတောင်းတခဲ့တယ်ဒါမျိုးလည်းပဲရှိဒီတော့ဒီနှစ်ချက်ကြောက်တာလင်လူတယောက်ကမော့ကိုတောင်းခံခွင့်ရှိတယ်ဂျန်နဲ့အကြောင်းနေကြောင့်မော့ကိုအလတ်ရထန်တော်ပါမှာသူကတောင်းခွင့်မရှိဒီတိုင်းပဲသစ်ပညာရှင်တွေထပ်တင်ပြမော့ကြီးပဲလားမဟုတ်လူတယောက်အသက်ရှည်ဖို့သူကတောင်းခြင်းနဲ့ဆိုရင်လည်းပဲစီကံလိုအပ်သေးတယ်နော်အသက်ရှိဖို့ယအလာကျွန်တော်ကိုအသက်120ပေးပါယအလာကျွန်တော်ကိုအသက်100ပေးပါနော်ဒီလိုသူကတောင်းဖို့လေစီကံလို့သေးတယ်နော်အဲ့ဒီသူကတောင်းတဲ့အချိန်လူသားရဲ့ရည်ရွယ်ချက်ကဘာမဖြစ်ရဘူးလေငါ့ကိုအလာအသက်100ပေးလို့ရတော့ငါအကြီးအကျယ်စီးစိမ်နေခံပြစ်မှာနော်အကြီးအကျယ်ဒုနီယာမှာငါကဲပြစ်အောင်မှာနော်ဒီနေ့ရက်နဲ့တောင်းမယ်ဆိုရင်တော့အဲ့ဒီအသက်ရှိဖို့တောင်းခြင်းမပိုင်ဘူးအဲ့ဒီနေရက်နဲ့တောင်းရအလာအလာကျွန်တော်ကိုတရက်ဒုနီယာမှာပို့ထားရင်လေတရက်ပို့ပြီးတော့အလာကိုအစ်ဘာဒတ်လုပ်ခွင့်ရမယ်။နော်တရက်ပို့ပြီးတော့အလာကိုစိတ်ဓာတ်တွေလုပ်ခွင့်ရမယ်။တရက်ပို့ပြီးတော့နမတ်စတေဖတ်ခွင့်ရမယ်။အဲ့ဒီယမတ်နဲ့နော်အလတ်စီမာရအလာကျွန်တော်မျိုးကိုအသက်ရှည်ခွင့်ပေးပါ။တတ်တမ်းမှာဘာရကတ်ပေးပါ။ဒုဝါတောင်းတာဒါတမန်တော်မြတ်ကြီးဆလလောလိုက်ဆံတောင်းခိုင်းတာကျွန်တော်တို့ရမဇန်ရောက်ခံနေကြရင်ဖတ်တဲ့အလ္လာဟူမာဘာရစ်လနာဖီရဂျဘဝရှာဘန်ဝဘလစ်ကနာရမဒွန်ယအလ္လာကျွန်တော်အခုမျိုးအခုရဂျပ်လာရောက်နေပြီနော်အခုရဂျပ်ပြောင်းနေပြီယအလ္လာရှာဘန်ကိုလည်းပဲမှီနိုင်ခွင့်ရမဇန်ကိုလည်းပဲကြုံဆုံနိုင်ခွင့်အလ္လာပေးပါယမတ်နော်ရမဇန်ကိုကြုံဆုံခြင်းနဲ့ယမတ်နော်ဘာအတွက်ဒီယမတ်ရှိတာလဲရမဇန်လမှာအီဘာဒတ်တွေအများကြီးလုပ်ခွင့်ရမယ်အဘဒတ်တီလုံးရင်အလတ်ရှင်အစပေါင်း80ဆဝပ်တီတိုးပြီးတော့ပြေးမယ်အဲ့ဒီရမတ်ကြောင့်ရမဇန်ကိုကြုံဆုံခြင်းနဲ့လိစာအတဲသူတော်တဲ့အပေါင်းတို့ခင်ဗျာဒီတော့အသက်ရှည်ဖို့သူကတောင်းရင်လည်းပဲဒီစီကံချက်လိုအပ်တယ်အဆက်ပြီးတော့နောက်အာယတ်တော်မှာအလတ်ရှင်အမိန့်ရှိတယ်အခုဒီအာယတ်ပြီးသွားရင်တော့ယူဆုဖ်အလိုင်စလမ်ရဲ့ကိစ္စကအခုပြီးသွားပြီရှေးအာယတ်တချို့ကျန်နေနောက်ထပ်10အာယတ်လောက်ကျန်သေးတယ်အဲ့ဒီအာယတ်တွေကတော့တမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်ကိုအလတ်ရှင်တိတ္တမိတ်ချွေတဲ့အာယတ်တွေ
နော်တမန်တော်ကိုအားပေးတယ်တမန်တော်ကိုဖြည့်သိမ့်ပေးတဲ့အာယတ်တော်တွေဖြစ်နော်ဥသောအလ္လာဟ်ရှင်အမိရှိတဲ့ဒါလီကမင်အန်ဘာအီလ်ဂိုင်ဘီနူဟီဟီအီလိုက်နော်အခုဒီအကြောင်းညာနော်ဒီတမန်တော်ယူဆုဖ်အလိုင်စလမ်ရဲ့ဒီအကြောင်းညာကြီးတစ်ခုလုံးကနော်မင်အန်ဘာအီလ်ဂိုင်ဘီအကွေကဖြစ်ခဲ့တဲ့ဖြစ်ရက်တွေနော်ငါအလ္လာဟ်ရှင်အသင်ကိုဝဟီနဲ့ပို့ချပေးလို့အသင်သိရတာနော်ဝမာကွန်တလဒိုင်ဟင်အစ်အဂျမအူအမရဟုမ်ဝဟုမ်ယမ်ကူရွန်နော်အသင်သိရအောင်ယူဆုဖ်အလိုင်စလမ်ရဲ့ခေတ်ကိုလည်းအသင်တမန်တော်မိခဲ့လို့မဟုတ်ဘူးယူဆုဖ်အလိုင်စလမ်နဲ့ဒီညီနောင်လေးရဲ့ဖြစ်ရဖြစ်နေတဲ့အချိန်အဲ့ဒီအတိုင်းဝိုင်းကြားထဲမှာအသင်တမန်တော်ရှိခဲ့လို့မြင်တွေ့ခဲ့ရလို့လည်းမဟုတ်ဘူးငါအလ္လာဟ်ချပေးတဲ့ဝဟီကြောင့်ဒီအကွေရကိစ္စတွေကိုအသင်တမန်တော်သိရခြင်းဖြစ်တယ်လေးစားအတင်မိတ်ဆွေညီနောင်များခင်ဗျာဒီတော့ယူဆုဖ်အလိုင်အစ္စလမ်ရဲ့ဒီဖြစ်ရဲ့အစအဆုံးဒီလိုပြည့်ပြည့်စုံစုံကျွန်တော်တို့လည်းဒီနေ့နားထောင်ခွင့်ရတယ်သိခွင့်ရတာပါကြောက်လေတမန်တော်မြတ်ကြီးဆလ္လလာဟူအလိုင်အစ္စလမ်ကိုအလ္လာဟ်အရှင်ဝဟီအားဖြင့်ချပေးခဲ့လို့တကယ်တကယ်နဲ့ကျွန်တော်တို့နဲ့ယူဆုဖ်အလိုင်အစ္စလမ်နဲ့နော်ခေတ်တွေကြည့်မယ်ဆိုရင်အများကြီးกว่าနော်တမန်တော်မြတ်ကြီးပွင့်ပေါ်ခဲ့တာပဲအနှစ်ပေါင်း1400ကျော်သွားပြီနော်တမန်တော်မြတ်ကြီးနဲ့ဟာဒရတ်အီဆာရဲ့ကြားထဲမှာပဲနှစ်ပေါင်း600လောက်ရှိသေးတယ်အဲဟာဒရတ်အီဆာမတိုင်ခင်နော်နှစ်ပေါင်းတော်တော်စိုးသေးတယ်ယူဆုဖ်အလိုင်အစ္စလမ်ကဒါဒီနှစ်ပေါင်းနော်2500 2000ဝန်းကျင်လောက်အရင်ကဖြစ်ခဲ့တဲ့ဖြစ်ရဖြစ်လေးစားအတင်မိတ်ဆွေညီနောင်များခင်ဗျာနော်အဲ့ဒီတော့ကဖြစ်ခဲ့တဲ့ဖြစ်ရတစ်ခုကိုဒီလောက်အသေးစိတ်ကျွန်တော်တို့ပြန်သိရဖို့မလွယ်ဘူးဘာကြောင့်လဲအဲ့ဒီတော့ကနော်ဒီလိုစာအုပ်စာပေတွေလည်းရှိတဲ့ခင်မဟုတ်ဘူးဘာမှမှတ်တမ်းနေပါ ड़ी ဒီလိုလေးရှိတဲ့ခင်မဟုတ်ဘူးနော်ဒီခင်မျိုးဆိုရင်တော့ထားပါတော့နော်အဲ့တော့အဲ့လိုနှစ်ပေါင်း2000ကျော်လောက်အရင်ကဖြစ်ရတခုကိုကျွန်တော်တို့အခုလိုအသေးစိတ်ပြန်ပြီးတော့သိခွင့်ရတာဒါအလ္လာဟ်ရှင်မြတ်ကတမန်တော်မြတ်ကြီးဆလ္လလာဟူအလိုင်ဟိဆလမ်ကိုဝဟီအားဖြင့်ချပေးတာအလ္လာဟ်ရှင်ဒါကိုအမိန့်ရှိတာနော်အခုမုရှရစ်တွေစောရကတက်လို့မရတော့နော်အသင်တမန်တော်ဒီအကြောင်းပြောပြနေတာအသင်တမန်တော်ဘေဆာဥကဖတ်ဘူးလို့နော်စတဲ့စောရကတွေတက်လို့မရောနော်အသင်ဘသူစီကကြားဘူးလို့စတဲ့စောရကတွေတက်လို့မရတော့ဘာကြောင့်လဲဒီအကြောင်းဒီအလ္လာဟ်ဝဟီအားဖြင့်တမန်တော်ကိုအတိပေးလို့တမန်တော်မြတ်ကြီးဆလ္လလာဟူအလိုင်ဟိဆလမ်ပြန်ပြီးတော့ပြောပြနိုင်တာဒါ ਹੀ အကြောင်းကိုတမန်တော်ပြန်ပြောပြနိုင်ခြင်းကတမန်တော်မြတ်ကြီးဆလ္လလာဟူသမ်ဒီစစ်မှန်သောနဗီဖြစ်ကြောင်းထင်ရှားတဲ့အထောက်အထားပဲလေးစားတဲ့သူတော်သည်အပေါင်းတို့ခင်ဗျာဝမာအက္ဆရွန်နာစီဝလောဟာရစ်တာဘီမုအ်မီနင်ဒီတော့အလရှင်ထပ်ပြီးတော့အမိရှိတယ်တမန်တော်မြတ်ကြီးဆလောဆမ်ရဲ့စိတ်ထဲမှာလောဘရှိနော်ဝလောဟာရစ်တာအလအမိရှိတယ်အသင်ရဲ့ဖြစ်နေတဲ့လောဘဘာလောဘလဲဘီမုအ်မီနင်လူတွေအများကြီးအီမန်ယူလာတာကိုအသင်မြင်ကျင်တယ်တွေ့ကျင်တယ်အဲ့ဒါအသင်ရဲ့လောဘတမန်တော်မြတ်ကြီးဆလောဆမ်ရဲ့လောဘနော်ဘာလို့ပါလဲလူတွေအများကြီးအီမန်ယူသွားစေခြင်းနဲ့လူတွေအများကြီးကလီမာဖတ်လိုက်စေခြင်းနဲ့လူတွေလက်မှန်ပေါ်အများကြီးရောက်သွားစေခြင်းနဲ့ဒါတမရမကြီးဆလောဆံဖြစ်ချင်နေတဲ့ဆန္ဒအလ္လာဟ်အမိရှိတယ်အသင်ရဲ့လောဘအသင်ရဲ့ရမတ်ကလူတွေအများကြီးအီမန်ယူစေခြင်းနဲ့မှန်တယ်သို့ပေမဲ့လည်းပဲလူအများကြီးအီမန်ယူလာမှာတော့မဟုတ်ဘူးလိဇာအတဲသူတော်သင်အပေါင်းတို့ခင်ဗျဒါဒီတမရမကြီးဆလ္လလာဟူအလိုင်ဟိဆလမ်မက္ကာမှာရှိနေတဲ့အချိန်နော်တမန်တော်မြတ်ကြီးဆလ္လလာဟူအလိုင်ဟိဆလမ်အရင်မက္ကာမှာရှိနေတဲ့ကာဖီမုရှရစ်တွေကိုအီမန်ရှင်အရင်ဖြစ်စေခြင်းနဲ့အီမန်ယူစေခြင်းနဲ့တမန်တော်မှာဒီဝါကီအာဒီဖြစ်ရပ်ကိုအခုကာဖီမုရှရစ်တွေကိုတမန်တော်ပြန်ပြောပြနေတာနော်ဒီဆူဒါရဲ့အစမှာလည်းကျွန်တော်တင်ပြခဲ့နော်ယဟူဒီတွေကသူတို့ကစာတပ်ပေတပ်တွေများသူတို့ကမုရှရစ်တွေကိုမြှောက်ပေးလိုက်တယ်မင်းတို့ဒီတမန်တော်စီသွားငါတို့ရဲ့တမန်တော်ရဲ့အစဉ်အဆက်မှာယူဆုဖ်ဆိုတဲ့နဗီတစ်ပါးရှိတယ်။အဲ့ဒီယူဆုဖ်ရဲ့အကြောင်းကိုဒီတမန်တော်သိလားမသိလားစမ်းပြီးတော့မေးကြည့်။အကယ်၍သိတယ်ဆိုလို့ရှင်ဒါနဗီအစဉ်မို့လို့အခုတမန်တော်ကိုမုရှိက်တွေလာပြီးတော့တမန်တော်မကြီးဆလောဆမ်ယူဆုဖ်အလိုင်ဟိဆလမ်ရဲ့အကြောင်းအပြည့်အစုံပြောပြလိုက်နိုင်တယ်။ပြောပြပြီးတော့တမန်တော်ရဲ့စိတ်ထဲမှာတမန်တော်ဘာထင်နေလဲငါဒီယူဆုဖ်အလိုင်ဟိဆလမ်ရဲ့အကြောင်းအပြည့်အစုံဒီလိုပြောပြလိုက်နိုင်တော့နော်ဒီအကြောင်းကိုကြားပြီးအခုမုရှိက်တွေအီမန်ယူလာကြတော့မယ်တင်တယ်လိဇာအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒါကိုအလ္လာဟ်ရှင်အမိရှိတာအသင်ထင်းနေတဲ့အခုမုရှရစ်တွေအများကြီးအီမန်ယူလာတော့မယ်သို့ပေမဲ့သူတို့အီမန်ဒီလိုအုပ်စုလိုက်အများကြီးယူလာမှာမဟုတ်ဘူးအီမန်ကအလ္လာဟ်ရဲ့လက်ထဲမှာရှိတာအလ္လာဟ်ဘသူကိုအလိုရှိလဲအဲ့ဒီလူကိုအလ္လာဟ်ပေးမယ်နော်အီမန်ရဖို့အီမန်ယူဖို့အတွက်အလ္လာဟ်လက်မခံထားတဲ့သူဟာဘလောက်ပဲတတ်တည်တွေကိုတွေ့ရသူအီမန်ယူလာမှာမဟုတ်ဘူးတေတမရမကြီးဆလ္လာဟူအလိုင်ဟိဆလမ်လမ်းသွာမက္ကာမှာလမ်းတနေရာကိုသွားနေတဲ့အချိန်အဘူဂျဟလ်နဲ့လမ်းမှာသွားပြီးတော့ဆုံနော်အဘူဂျဟလ်ကတမန်တော်ဆလောဆမ်ကိုလမ်းမှာနှမ်းပြီးတော့ကာပြီးရက်လိုက်ပိတ်ပြီးရက်လိုက်နော်မုဟမ္မဒ်နော်အသင်ကမိမိကိုမိမိတမန်တော်လို့ကြီးညာနေတယ်
No, I think good tamaro, home ho tamaro, simmasing as sam. No, blue samale, no, dido abujal got 2 year latema, ayata kugo, so tar. No, ayata kugo, so tar. No, so tarbido, no, di nye latema, bashi lesura. No, bashi le, a ye top balaushi le, arago, a tin piopia. No, tamar majigo la mira, then nabi assessuing da piopia night. No, amanaga abujal got latema, chaukelo, tachugo, so tar. No, so tabi, o tar, tamarogo, mira, di latema, bashi. No, you took Panakushile, I think Piopia, Piopia, I think Navi a simple, Mabiopia, Navi a simple holo. Dirot Tamarmachi, Salau Samga, Tugu Bachi, Bile Sui, no, Kombi, no, Chanoga, I think Latema, Shire, Aya Bale Sura, Chano Piopia, me, Danede, Mabirogu, I think Latema, Shinire, Ayagale, Chano Bale Sura, Piamiro Piopia, Abujal Changuare. No tamano babu sulurale, did not tamano piopiare, a thin latema, bashinide, chaukeri shinide, panalong shinide, abuja laku puinide, piolide a ye etobe, danere piwala, mabiroagu, a ri chaukeri gane, atantolare, la ilaha illallah, Muhammadur Rasulullah. No davalotin share at our dal, tamano dajo piora, no a thin mire mibungu, chano pime, latema, bari shinile, danere mabiroagu, a thin latema shinide. Di chauti ga lebe, di iari ga lebe, chono badule sura trupia miro piopia. No chaukeri alum la ilaha illallah, Muhammadur Rasulullah subiro atantola. No abujal tarimingerabe, tatune no miawatiti trigerabe, tu iman julala, mayulau. Liza te turo de bongo kemia, teya abujal, no tamaramechi salallahu ala islam go, no. Did the cotton alone? Shin like me, Lucian like me, so we do to cover town or go to win out. No Tamanamachi salallahu alaysam namas pandide. No namas pandide chain. No abujal tamanoi anagu yaulat. No imitan nidoavi. No to Tamanamachi salam go to cuckoo doka pime suye to pila iluya. No arichin abujal bapir doalemati, chow biro to tabira. No, tu luni yakwa tebu, chow ala ane, o hibiro tu wenlade. Luni alum abujal go wine, o mijare, vashidale, vashidale, abujal topiare, na imatan chowsia gone, darwaji to kugo twigere, e darwaji nago mirin a pianide. No, bema twigerale, no kava chownema, patolo in a twigerale, tamaramiaku to lochambu toa in a twigera. Tamanamachisa lausam tido matila to beche and lawale sura. No tamano anayo de alapagani farista silo biro abujal go arilo ibrat yazia ala piale. No tu bi meleve tu iman julala, mayulabu, iman ka alaye latema, alapadugu iman gen nasipile, arilube iman yara. Tiro tamanogu alashe, no chubiro ala pitain like de, ati tamano, think nyoni jati matani de, na yusuf ala islam achang piola ilu, luri umyaji iman yulame matene, no lu umyaji ro iman yulama mogu. Liza te mixu nino miakimia, tiro alashimiaka, no iman getambugu ti out, no alashi iman go, asa asama, lulene mabige, lulene mabige. No, dito iman ke tambu go luri tiyo. Dini chano lule iman ke tambu go chano lulu tambu thata ao. O iman suraka taro khakkhak khekene swabari ya gere ya. No, taro jiko ma dokha singe khamiro ya gere ya. Ngaru lulene ya thare ngaru tambu taya. Tajo Allah shen lo chenye chachin makama shire mushrik alongu iman shenpe ao. Lo lailu ya rabe. Tu bime iman go Allah lulene badu go ma mabige u. Liza te mesuini naumia kimia. Sabiro Allah meshire. Wama tas aluhum alayhim min aj. In aj in huwa illa dhikru lil alamin. No abu Yusuf alayhi salam ge achaunya turu la mire atintamano go. Milu atintamano piopiare turu go. Piopiare to wama tas aluhum atintamano turu siga pasan taun alemahu. Ba apu kama taun alemahu. In huwa illa dhikru lil alamin. Diro di Yusuf alayhi salam ne patate di pye achaunya taku longa. No dat. Loka jima shire luda katainu atwa. No soma zagari bepshit. Turu gule tamano soma zagate yagi e taichui lai da bepshit. Tamano turu siga nibiro. Yusuf alayhi salam achang piopya lu subi bama apuka yudale mo. Korange taro miyamyani yari ma Allah amishit. No Allah in nabiri go Allah ke atiti ma. Lumyo atiti si go silu kere. Tupi me be nabi ka ma. No, ari lumyo, ari amyune, ari kaum siga ni biro. No, dilo dawat la piyare to akha chingwi taungera. Mashi,
40သူတော်သင်အပေါင်းတို့ခင်ဗျအစ္စလာမ်ဟာအင်မတန်မှကိုပဲတန့်နေသာသနာဖြစ်နော်ဒီအာယတ်တွေဟာကျွန်တော်တို့အစ္စလာမ်ရဲ့ယန္တရားကြီးတစ်ခုလုံးကယ်မတ်နီအထိကိုအလတ်ရှင်တန့်အောင်လုပ်ပေးလိုက်တာနော်ဒီအာယတ်ကလေးနတ်မှုဘလောက်ပြင်းလဲဆိုလို့ရှိရင်ဖိကာပညာရှင်တွေကဒီအာယတ်တွေကိုကြည်ပြီးတော့နော်ဘာတော်ပြောလဲလူတယောက်ကဒီင်ကအလုတ်ကိုလုပ်ပြီးတော့အဖို့အခယူဝင်းမရှိဘူးဆိုပြီးတော့ဖိကာပညာရှင်တွေပြောတယ်နော်ဒီအာယတ်ကိုကြည်ပြီးတော့ဘာကြောင့်လဲတမန်တော်မြတ်ကြီးဆလောဆံကောအရင်အရင်နဗီတွေကိုကောအလတ်ရှင်ဒါနဲ့ပတ်သက်ပြီးလုံးဝကင်းစင်စီတော်မူခဲ့နော်ဘဒုကူမအလတ်ရှင်ဒါဝတ်ကအကြောင်းကံနဲ့နဗီဖြစ်ခြင်းရဲ့အကြောင်းကံလူတွေကိုလက်မှန်ပြရခြင်းရဲ့အကြောင်းကံနဲ့အဖို့အခအလတ်ရှင်မတောင်းခိုင်းခဲ့နော်တိထက်တောင်ဘာတောင်ပူခဲ့သေးလဲနော်နဗီတွေအထူးသဖြင့်တမန်တော်မြတ်ကြီးဆလလောအလိုင်စလမ်ဆောတကမယူခဲ့ဆောတကမယူခဲ့တမန်တော်လူတယောက်တမန်တော်အရှိမလက်ဆောင်လာပေးတယ်တဘာအတော့ပေးဆောတကပေးတာဟဒီယာပေးတာဆောတကဆိုရင်ပြန်ယူ वा နော်ဟဒီယာလက်ဆောင်ဆိုရင်တမန်တော်ယူတယ်ဒီတိုင်းပဲနော်ဇကာတ်ကအမိတ်ကြလာတယ်ကြလာတဲ့အချိန်တမန်တော်မြတ်ကြီးဆလောဆံကိုအလတ်ရှင်နော်ဒီအမိတ်နဲ့အတူတခါတဲ့ဇကာတ်ကဘသူတွေကိုပေးလို့ရတယ်ဘသူတွေကိုပေးလို့မရဘူးအဲ့ဒီအမိတ်ကိုပါချမှတ်ပေးတယ်အဲ့ဒီတဲမှာဇကာတ်ပေးပိုင်ခွင့်မရှိတဲ့တဲမှာဘသူတွေပါလဲတမန်တော်မြတ်ကြီးဆလောဆံရဲ့ဆွေတော်မျိုးတော်တွေပါလဲဘနူဟာရှင်နေပါဒီနေ့အချိန်ထိတမန်တော်ရဲ့ဆွေတော်မျိုးတော်တမန်တော်ရဲ့ခံတန်နေကဘာရဲ့တချို့နိုင်ငံအချို့မှာရှိပါနော်သူတို့တွေဇကာတ်ယူလို့မရအလရှင်အတ္တလောက်အလရဲ့ဒီဒီန်ကိုနဗီရီရဲ့ခန္ဓာကိုအလအလောက်တတ်တန်ထားတာလေးစားအတဲသူတော်သင်အပေါင်းတို့ခင်ဗျာအကယ်၍သာနော်နဗီရီရဲ့ခန္ဓာသာဇကာတ်ယူလို့ရတယ်ဆိုလို့ရှင်နော်လူတွေဇကာတ်ကအမိတ်ကြလာတဲ့အခါဒီလိုတချို့ဝေဖန်လိမ့်မယ်အော်နဗီတွေကသူတို့ရဲ့အမျိုးတွေစင်းရဲနေလို့ဇကာတ်ကအမိတ်ကိုချတာလားနော်ဇကာတ်ကအမိတ်ကိုထုတ်ပြန်တာလားအလရှင်ဒီန်ကိုအလောက်တတ်တန်ထားတာနော်နဗီရဲ့ခန္ဓာဇကာတ်ယူခွင့်မရှိဘူးဘနူဟာရှင်ကိုဇကာတ်ပေးလို့မရဘူးเนาะတချို့ချို့ကျွန်တော်တို့တွေ့မှုတယ်เนาะအိန္ဒိယနိုင်ငံမှာတချို့ဆရာသခင်တွေရှိတယ်တမန်တော်မြတ်ဂျေဆလောဆမ်ကခန္ဒန်ဆယက်ညိုနေတဲ့ကเนาะဒီဆရာသခင်တွေစီမှာသွားပြီးလူတယောက်လက်ဆောင်ပေးရင်เนาะအရင်မေးတယ်ဆော့ကိုင်းနီယတ်နဲ့ပေးတာလားမယူဇကာတ်ပေးတာလားမယူเนาะအဲလီလာဘလောက်ပဲစင်းရနေပါစေမယူဘာကြောင့်လဲတမန်တော်မြတ်ဂျေဆလလောအလိုင်စလမ်ကခန္ဒန်ဖြစ်တော့ဒီအရကြောင့်နော်ဖိကာပီနာရှင်တွေကဘလောက်တလောက်သတ်မှတ်ခဲ့တယ်လူတယောက်ဒင်းကဲအလုတ်ကိုလှုပ်လို့ဥမာအဖြစ်ကုရ်အန်သင်ပေးလို့နော်ပလီမာရှေ့ဆောင်အီမာမတ်လှုပ်လို့နမတ်သင်လို့တရားဟောလို့အဖို့ခါယူခွင့်မရှိဘူးဆိုပြီးတော့နှစ်အတော်ကြာတဲ့အထိသတ်မှတ်ခဲ့လိစာတဲသူတော်တဲ့အပေါင်းတို့ခင်ဗျနော်သို့ပေမဲ့လည်းပဲနောက်ပိုင်းနောက်ပိုင်းမှာနော်အများစုကဒီလိုပြန်ပြီးတော့တုံ့တက်ကြတယ်အကယ်၍သာဒီအတိုင်းဒင်ကဲအလုတ်လုပ်လို့အဖိုးခါယူပေးမရှိတော့ဘူးဆိုလို့ရှင်နော်ဒီတော့ဒင်ကဲအလုတ်ကိုနော်လှုပ်ချင်ပေမဲ့လည်းပဲဒုနီးယားရဲ့လိုအပ်ချက်တော့လူတိုင်းမှာရှိမှာပဲဒီတော့ဒုနီးယားရဲ့လိုအပ်ချက်တဲ့အတွက်ကြောင့်မလုပ်ပြတော့တဲ့အခါကျရင်ကွာရန်တင်ပေးမယ်သူပလီမာရှေ့ဆောင်အဖြစ်ဆောင်ရွက်မယ်သူလူတွေကိုတရားဒေသနာတွေဟောကြားမယ်သူတရားတွေကိုပြသမယ်သူတွေဘလို့လို့ရှိတော့နော်အားလုံးဝေရှာတဲ့အနောက်ထဲမှာပဲရောက်နေကြလိမ့်နော်အဲ့ဒီအတွက်အဖိုးခနော်ယူခွင့်ရှိပါတယ်ဆိုပြီးတော့နော်တတ်မှတ်လိုက်တယ်လေးစားအတဲသူတော်တဲ့အပေါင်းတို့ခင်ဗျာဒါမှလည်းပဲစီကန့်ချက်တွေရှိသေးတယ်နော်ဒီငကဲအလုတ်ကိုလှုပ်တဲ့နေရာမှာဘလို့ပုံစံဆိုရင်ယူလို့ရတယ်ဘလို့ပုံစံဆိုရင်ယူလို့မရဘူးနော်ဥမာအဖြစ်လူတစ်ယောက်ကကျွန်တော်ကိုနော်ကျွန်တော်တို့ကိုလာပြီးတော့ပြောမယ်ဘိုင်ကျွန်တော်အတွက်နော်အဲကျွန်တော်ရဲ့ဟိုထားပါတော့နော်ကျွန်တော်ရဲ့အမိဆုံးသွားလို့နော်နဖီလ်နမတ်ဇကာတ်20လောက်အစ္စလီဆောပူပေးပါဟာဘိုင်ဒါဆိုရင်ဒီတိုင်းဖရီမှာတော့မရအောင်နှစ်ရကတ်ကို1000ဒီပေးရမယ်ရကတ်20ဆိုတသိန်းယူလို့မရလေးစားအတဲသူတို့တဲ့အပေါင်းတို့ကအစ်ပါဒတ်ကအကြောင်းကံနဲ့ပတ်စံယူလို့မရဘူးတို့ပေမဲ့နော်တောင်းဝန်တစ်ခုရဲ့အကြောင်းကံနဲ့ဒီလောက်ထိရှရီအတ်ကခွင့်ပြုထားတယ်နော်ကျွန်တော်တို့ကုရ်အန်သင်ပေးတယ်နော်စာသင်ပေးတယ်နော်ရှေးဆောင်အီမန်အဖြစ်နဲ့နော်တောင်းဝန်အရာဆောင်ရွက်တယ်ဒီအတိုင်းအတာတွေမှာရှရီအတ်တရားတော်ကဒီလောက်အတိုင်းအတာကိုပဲခွင့်ပြုထားနော်ကျန်တဲ့ကန္နာတွေမှာအီဘာဒတ်ကိုအကြောင်းပြပြီးဒီန်ကိုအကြောင်းပြပြီးအဖို့အခါတောင်းခံခွင့်မရှိလေးစားတဲ့သူတော်သင်အပေါင်းတို့ခင်ဗျဒါကြောင့်ကျွန်တော်တို့သာသနာကကဘာပေါ်မှာတိတ်တန့်ရှင်းတဲ့သာသနာဖြစ်ဒီနေ့ကျွန်တော်တို့တို့ပြင်မဲ့အလတ်ရှင်ကျွန်တော်တို့ကိုဒီလိုဒင်းပေးတာနော်ဒီနေ့ကျွန်တော်တို့ပလီမှာတပတ်မှာ3ရက်တရားပွဲရှိနော်တောက်ကြံနေအင်ဂျူမာအစီအစဉ်နော်တောက်ကြံနေညဆိုရင်ဂါဒီဆော့ကေတပ်စစ်အစီအစဉ်စန်ဒီနေ့ညမှာလည်းတပ်စစ်အစီအစဉ်ဖရီမာနာတောင်းလို့ရနော်အလတ်ရဲ့ဒင်းအလတ်ဒီဒင်းကိုအလောက်တန်တန်ရှင်းရှင်းတာတာဒီစားအတယ်မေရှင်ညီတော်များခင်ဗျနော်ဒီအတိုင်းပဲနော်ကျွန်တော်တို့သာသနာတလောက်တန့်ရှင်းနေလူတယောက်ပလီလာဖို့အတွက်ပတ်စံမကုန်ပတ်စံမကုန်ပလီလာဖို့တော့ပတ်စံမကုန်เนาะကျွန်တော်တို့
တောက်တို့တက်တဲ့အချိန်တုန်းကဆိုရင်တောက်ချာနေចောင်းသားတွေစုပြီးတော့ပလီသွားနော်ပလီသွားတဲ့အခါတချို့မီးတယ်ဘာသာကြားတွေနော်ပလီသွားတယ်ဆိုတော့ပတ်စံဘလောက်ကုန်လဲပလီသွားနော်ပလီသွားတာသူတို့ကပြောပြတယ်ပလီသွားတာပတ်စံကုန်ဖို့နေနေတာနော်သွားမဲ့ចောင်းသားတွေအတွက်ဘတ်ကားတော့ free မှာစီစဉ်ပေးသေးတယ်နော်ကံကောင်းရင်ပလီရောက်လို့ဂျနာဇာတို့နော်နီကာတို့နဲ့ဂျုံရင်မုတ်တောင်စားရသေးတယ်တခါတခါဆမူစာဝေဝါတယ်တခါတခါတရားလုံးဝေဝေဝါသေးတယ်ငါးပြားမှကုန်စရာမရှိဘူးနော်ပလီမှာရေလေးတုံးလို့ရတယ်ဘူးစုလေးလှုပ်လို့ရတယ်တချို့ရေချိုးကျင်နေဆိုရင်လည်းပလီမှာချိုးလို့ရသေးတယ်နော်တောက်တို့ចောင်းသားတွေဆိုတော့ပလီကအဲ့တုန်းကကြောက်တန်းပလီမှာ open ဖွင့်ပေးထားနော်ចောင်းသားတွေလိုအပ်တယ်ဆိုရင်အာရမ်နဲ့နေလို့ရဒီတော့သူတို့ကြားပြီးအံ့ဩတယ်လိဇာအတဲသူတို့တင်အပေါင်းတို့ခင်ဗျာဒီတော့ကျွန်တော်တို့သာသနာအင်မတန်တန်ရှင်းတဲ့သာသနာနော်အလတ်ရှင်ကျွန်တော်တို့စီကနေပြီးတော့နော်အဖို့အခဘာသာရေးလုံးလို့ဒီအတွက်မှုလို့နော်အဖို့အခအလတ်ရှင်မတတ်မထောက်နော်ပလီတွေဟာကျွန်တော်တို့ကိုအခမဲ့ဝင်ခွင့်ပေးပြီးတော့အခမဲ့အလတ်ရှင်ကျွန်တော်တို့ကိုဆော့အပ်တည်ခြင်းမြင့်နေတာဆော့အပ်ရှာဖို့အတွက်ပတ်စံမကုန်နော်ဒုနီယာမှာဂုဏလုပ်ဖို့ပတ်စံအများကြီးကုန်ကြရရှိတို့ပေမဲ့ဆော့အပ်အတွက်ပတ်စံမကုန်ဒိစာတဲ့သူတို့တဲ့အပေါင်းတို့ခင်ဗျဒီတော့တမရမြတ်ကြီးကိုအလာမိတ်ရှိတယ်ဝါမာတတ်အလုမအလိမင်အဂျ်နော်အတင်ဒီအကြောင်းအရာပြောပြလို့တို့စီကနေအဖို့ကယူတာလည်းမဟုတ်အဖို့ကတောင်းတာလည်းမဟုတ်အင်ဟူဝါအင်လာဇီကရူလ်လီလ်အာလမင်အမန်စင်စစ်ဒီအကြောင်းအရာဟာလောကမှာရှိတဲ့လူသားခတ်သိမ်းအတွက်ဆုံးမတကားတွေပဲဘသူကြားသွားလေကြားသွားတဲ့သူတရားရသွားမယ်ဘသူကြားသွားလေကြားသွားတဲ့သူလမ်းမှန်ရောက်သွားမယ်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျဒီအကြောင်းအရာကြားရဖို့အတွက်ဒီအကြောင်းအရာသိရဖို့အတွက်ဘာမှငွေကြီးကုန်ခံစရာလည်းမလိုဘူးဒါကိုတင်ပြလေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျဆက်ပြီးတော့နောက်အာယတ်မှာအလ္လာဟ်ရှင်ဆက်ဒီအမိတ်ရှိတဲ့ဝကအိယ်မင်အာယတ်ဖစ်ဆမာဝါတီဝလ်အရ်မုတ်ချမလွဲနော်ဖစ်ဆမာဝါတီဝလ်အရ်မိုးကောင်းကင်နဲ့မြေပထွေမှာမင်အာယာအလ္လာဟ်ရှင်မြတ်ကတက်တီလက္ခဏာတွေရှိတယ်ယမရူနာအလိဟာဒီကာဖီရီဟာအဲ့ဒီတက်တီလက္ခဏာတွေဂျာတွေကနေပြီးတော့သူတို့ပြတ်တန်းသွားလာနေထိုင်နေကြတယ်ဝုံအန်ဟာမူရီဒွန်တို့ပေမဲ့သူတို့အဲ့ဒါတွေအားလုံးကိုမျက်နှာတွေ့သွားကြတယ်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့အလ္လာဟ်ရှင်မြတ်ကအလ္လာဟ်ရှိကြောင်းနော်အစ္စလမ်ဒါလီမှန်ကန်ကြောင်းအလ္လာဟ်ရှင်အမြဲတမ်းလူတိုင်းလူတိုင်းကိုအလ္လာဟ်တက်တီလက္ခဏာတွေပေးထားနော်လူတစ်ယောက်ကငင်းလို့မရနော်ဒီနဲ့ပတ်သက်ပြီးအစ္စလမ်နဲ့ပတ်သက်ပြီးငင်းလို့မရနော်အစ္စလာမ်ကံကြောင့်ဒီနေ့ကဘာပေါ်မှာလူတယောက်ကဒီလိုပုံစံဆောရကတက်လို့မရဘူးအစ္စလာမ်နဲ့ပတ်သက်ပြီးဘာတက်တယ်မှမတွေ့လို့ကျွန်တော်တို့အီမန်မယူတာပါဆောရကတက်လို့မရဘယ်ဘာသာပဲဖြစ်ဖြစ်ဘာကြောင့်လဲနစရာနီအတွက်လဲသူတို့ကြမ်းမှာပါပြီးသားနောက်ဆုံးနဗီပေါ်မယ်ယဟူဒီအတွက်လဲသူတို့ကြမ်းမှာပါပြီးသားနောက်ဆုံးနဗီပေါ်မယ်သူတို့ဒီအီမန်မယူကြတာလေသူတို့တည့်ရဲ့သားနဲ့နော်သူတို့အားလုံးတည်ပြီးသားဖြစ်ရဲ့သားနဲ့သူတို့ခေါင်းမာပြီးနေကြတာလေလေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျဒီအတိုင်းပဲတခြားဘေးပါတာပဲဖြစ်နေပါသည်အစ္စလာမ်နဲ့ပတ်သက်ပြီးနတ်နဲ့မှညီးလို့မရအစ္စလာမ်ကိုလ ీల ကြည့်ရင်အစ္စလာမ်ကအမှန်တရားတွေကအများကြီးရှိပြီးသားပဲလေးစားအတဲမိတ်ဆွေညီနောင်များခင်ဗျဒါတွေအားလုံးကိုသူတို့မျက်နှာလွှဲတာလို့သာနော်မျက်နှာလွှဲခေါင်းငုပ်လှုပ်လို့သာသူတို့မတွေ့ကြတာမသိကြတာဖြစ်လိမ့်မယ်အစ္စလာမ်ကတတ်တည်အထောက်ထားတွေအလ္လာဟ်ရှင်မြတ်ကတတ်တည်အထောက်ထားတွေဟာမူကောင်းကင်နဲ့မြေပထွေမှာပြည့်နှက်လိဇာတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒါကြောင့်ကုရ်အန်ကတော်တော်များများအာယတ်တွေရှိတယ်နော်အဲ့ဒီအာယတ်တွေမှာတိတန့်အလရှင်အလရှိကြောင်းရဲ့တသက်လက္ခဏာတွေကိုအလရှင်ပွင့်အပ်ပြတာနော်ကုရ်အန်ကတချို့နေရာတွေမှာအလရှင်နော်အပေနဲ့ပတ်သက်ပြီးအလအမိတ်ရှိတာရှိတယ်တချို့နေရာတွေမှာမြေပထွေရဲ့စမ်းချေပုံဆက်ကြဝလာရဲ့စမ်းချေပုံဒါတွေကိုအလအမိတ်ရှိတာရှိတယ်တချို့ဒီလိုအာယတ်တွေရှိတယ်နော်မိခင်ရဲ့ဝမ်းထဲမှာတရီသားဘလို့ဖြစ်လာလဲအဲ့ဒါကိုအလရှင်အသေးစိတ်တင်ပြတာရှိတယ်ဒီ tafsir လေးပဲကျွန်တော်အရင်နော်လုံထားခဲ့ဘူးတဲ့ဥမာအဖြစ်ဆူရာအစ်ကရာရဲ့ tafsir ဆိုရင်အဲ့ဒီမှာအသေးစိတ်ကျွန်တော်တင်ပြထားဘူးတဲ့နော်မိခင်ရဲ့ဝမ်းထဲမှာကလေးဘလို့ဖြစ်လာလဲဒါဒီကုရ်အန်အာယတ်ကနှစ်ပေါင်း1400အရင်တည်းကဘလို့ပုံစံတင်ပြတာလဲကျွန်တော်စဉ်းစားကြည့်နှစ်ပေါင်း1400အရင်ကနော်ဘာရှိသေးလို့အယ်ထရာဆောင်းလည်းမရှိနော်ဘိုက်ထဲကိုစကန်လည်းရိုက်လို့မရနော်ဒီတော့ဘိုက်ထဲမှာခလေးတယောက်ဘလို့ဖြစ်လာလဲဆိုတာကဘလို့မှသိနိုင်စရာအကြောင်းမရှိတဲ့အဲ့ဒီခေတ်ကာလမှာကုရ်အန်ကျမ်းတော်မြတ်မှာအလတ်ရှင်အသေးစိတ်တင်ပြထားပြီးသားခလေးဘယ်ကနေဖြစ်လာတာလဲနော်ယောက်ျားလေးကနေပြီးတော့လွတ်လိုက်တဲ့နော်တန်းပေါင်းချီတဲ့မြောင်များစွာသောမဏိတုတ်ရီတွေတဲကနော်တုတ်ရီတဆက်ကနေပြီးတော့ခလေးဖြစ်လာတဲ့အဲ့ဒီခလေးကကနဦးမှာသွေးကလေးအလကပြီးတဲ့အခါမှာကုရ်အန်ကပြောတယ်မုဒ်ကအသားကောင်တုံးလေးဖြစ်လာ
เนาะอตาตรงนี่ผิดไปว่าในรอบปลายมาอายุนี่ผิดล่ะเนาะพี่ได้คํามาอลาชินอปอก็นี่อีตะทะฉုံไปไล่ลีซ่าเตตรุเนี่ยป้องดูเค้าเนี่ยดาวกูกุรอานก็นิป้อง1400เองกระเดกะอติสิกอติสิกกุรอานก็ตีนปะทาพี่ดาအဲ့ဒီအချိန်ကဘာပေါ်မှာဒါကိုစူးစမ်းနိုင်တဲ့အရေးချင်းလေဘေလူသားမှာမရှိခဲ့ဘူးဒါကိုသိနိုင်စွမ်းလည်းဘယ်သူမှမရှိခဲ့ဘူးဒီနေ့ဒရီတာဗေဒအမ်ဘရီယိုလော်ဂျီဆိုတာပေါ်လာတာအနည်း100-150အတွင်းမှာဒါဒီအသေးစိတ်ဘယ်လိုဖြစ်လာလဲဆိုတာသိခဲ့ရတို့ဗီမဲ1400အရင်မှာအလတ်ရှင်နော်ဒါဒီအားလုံးကိုကုရ်အန်ကျမ်းတော်မြတ်မှာအလတ်တင်ပြထားပြီးသားဒီတိုင်းပဲနောက်ထပ်အများကြီးအကြောင်းအရာတွေရှိတယ်ကျွန်တော်ကြုံရင်လည်းတင်ပြကုရ်အန်နဲ့နော်ဆိုင်ယန့်စ်နဲ့ဆက်ဆက်တဲ့ကဏ္ဍတွေမှာကုရ်အန်ကဘလို့ဥအောင်တင်ပြထားလဲဆိုတာတွေနော်နောက်တစ်နေရာမှာအလတ်ရှင်သရီသားနဲ့ပတ်သက်ပြီးအမိတ်ရှိတယ်ဖီကာရာရီမကင်အီလာကဒရီမာလူနော်ဒီအာယတ်ကတက်ဖ်စီရ်ကနော်တော်တော်လေးစမ်းကြည့်ဖီကာရာရီမကင်အလတ်ရှင်မြတ်ကားတဲ့နော်ဒီမိခင်ဝမ်းထဲမှာသရီသားကိုဖီကာရာရီမကင်နော်အင်မတန်မှပဲလုံခြုံတဲ့နေရာမှာအလတ်ထိမ့်သိမ့်တာအီလာကဒရီမာလူမ်တတ်မှတ်ထားတဲ့အချိန်အတိနော်ဒီရဲ့တက်ဖ်စီရ်ကတိတ်ပန်နဲ့ဆက်ဆက်လိုက်တဲ့အခါမှာလုံးဝရှင်းလင်းသွားနော်ဘလို့ရှင်းလင်းသွားလဲနော်ဒီနေ့ခလေးတယောက်ကနော်ဘိုက်ထဲမှာရှိနေတယ်ဘိုက်ထဲမှာရှိတဲ့အချိန်မိခင်ကအခုလမ်းလျှောက်တာပဲဖြစ်ဖြစ်သွားတာပဲဖြစ်ဖြစ်ခုံတာပဲဖြစ်ဖြစ်လေကားစင်းတာပဲဖြစ်ဖြစ်ခလေးအပေါ်မှာတုံယုံတန်ယုံတက်ရောက်မှုမရှိဘာကြောင့်တက်ရောက်မှုမရှိလဲခလေးကဘိုက်ထဲမှာနောက်ထပ်တက်ထက်ရေးမွှားအိတ်လို့ခေါ်တယ်နော်အရာကခလေးကိုဖုံးပေးထားတယ်ဒီတော့မိခင်ရဲ့လှုပ်ရှားမှုကခလေးအပေါ်မှာ effect မဖြစ်ဒါကိုကုရ်အန်ကနှစ်ပေါင်း1400အရင်ကတည်းကပြောထားတယ်အီလာဖီကာရာရီမကင်အင်မတန်လုံခြုံတဲ့နေရာမှာအလတ်ထားတာနော်သူ့ပြင်မဲ့လေပဲအဲ့ဒီလုံခြုံတဲ့နေရာမှာအမြဲအတွက်ထားတာတော့မဟုတ်အီလာကဒရီမာလူမ်တတ်မှတ်ထားတဲ့အချိန်တခုပဲနော်ဒီတော့ခလေးကအခု၈လကျော်သွားပြီ၉လပြည့်နော်သူ့ရဲ့မိခင်ဝမ်းထဲမှာနေရမယ့်ကာလစိတ်သွားပြီဆိုရင်အရင်ဆုံးဘာဖြစ်လဲခလေးမမွေးခင်မိခင်လောင်းနေဟာဘာဖြစ်သွားလဲရင်းမွှာအရင်ပေါက်သွားရင်းမွှာပေါက်သွားတော့မှခလေးကအပြင်ကိုထွက်လာဖို့အတွက်မွေးလမ်းကြောင်းတွေကိုရောက်လာလေးစားအတဲသူတို့ဘာဖြစ်လို့အလတ်ကတတ်မှတ်ထားပြီးသားခလေးသူ့ရဲ့ကာလပိုက်ထဲမှာနေဖို့စိတ်သွားပြီဆိုလို့ရှိရင်အီလာကဒရီမာလူမ်အဲ့ဒီရင်းမွှာအိမ်ကိုအလတ်ရှင်ဖေရှားလိုက်ဒီစားအတဲသူတော်တဲ့အပေါင်းတို့ခင်ဗျနောက်ထပ်အာယတ်တော်တွေလည်းအများကြီးရှိတယ်ကျွန်တော်ဆက်ဆက်တဲ့အခါတင်ပြပါဒီတော့အစ္စလာမ်ရဲ့အထောက်ထားအလရှင်မြတ်ရဲ့တသက်လက္ခဏာတွေကညင်းလို့မရဘူးဒါကြောင့်ကုရ်အန်မှာအလာမ်အဖလာယန်ဇူရူနာအီလလ်အီဘီလီကိုင်ဖာခူလီကတ်နော်အလရှင်နော်ကလောအုတ်ကိုဘလို့ဖန်ဆင်းထားလဲအတင်တော့မတွေ့ဘူးလားဝိုင်လလ်ဂျီဘာလ်တောင်းနီကိုဘလို့ဖန်ဆင်းထားလဲဝိုင်လလ်အာရ်ဝိုင်လလ်ဆမာမူကောင်းကင်မြစ်ပထွေဘလို့ဖန်ဆင်းထားလဲအတင်တော့လိလာကြည့်လိလာလီတွေးရှိလေပဲဘာတကိုတွေးရှိတာလဲအလရှင်အမှန်တကယ်ရှိကြောင်းလေးစားအတဲသူတို့သင်အပေါင်းတို့ခင်ဗျာဒါကြောင့်အလရှင်ဒီအာယတ်မှာအမိတ်ရှိတယ်ဒီကာဖီနမုရှရစ်တွေသူတို့အားလုံးအလိုက်တက်တဲ့လက္ခဏာတွေဂျားတွေကနေပဲသူတို့သွားနေတာဝဟုမ်အန်ဟာမူရီဒွန်သူတို့တွေအားလုံးမျက်နှာလွှဲထားလို့သူတို့မတိရတာနော်မျက်နှာလွှဲထားလို့အီမန်မယူလာတာဒါဖြစ်ဝါမာယူမီနိုအက်သရူဟွန်ဘီလာအီလာဝဟွန်မုရှရီကွန်သူတို့တွေကအများစုတွေကတော့မုရှရစ်တွေကြီးပဲလီဇာအတဲသူတို့ဒါတော့မကံမှာရှိတဲ့မုရှရစ်တွေကိုယဉ်ညွန်းတာဖြစ်နော်သူတို့အလန်နဲ့ရှစ်ကဲမလုတ်ဘင်းနဲ့ကိုတခြားအရာတွေကိုရှစ်ကဲမလုတ်ဘင်းနဲ့ကိုမနေနိုင်ဘူးသူတို့ရှစ်ကဲလုတ်ပြီးတော့နေကြအဖာအမ်မီနိုအလန်ရှင်အဲ့ဒီလူတွေကိုပြောတယ်နော်မကာကမုရှရစ်တွေနော်သူတို့ကိုအလရှိဝဲပြီးတော့အမိရှိတဲ့အဖာအမ်မီနူသူတို့မတိလို့လားအန်တတိယဟွန်ဂါရှီယတ်န်မင်အဇာဘီလာနော်သူတို့အလုံးစုံကိုဖုံးလွှမ်းလိုက်မဲ့အဇာကြီးတိတ်မကြခင်ရောက်လာမယ်ဆိုတာသူတို့မတိကြလို့လားအောက်တတိယမဆာအတူဘတ်တာနော်သူတို့တွေရဲ့ဂျားထဲမှာယုတ်ချီးဆိုသလိုယုတ်တရက်ဆိုသလိုကီယာမတ်နေ့ကြီးဆက်ရောက်လာမယ်ဆိုတာကိုသူတို့ဝဟုမ်လာယက်ရှူရွန်သူတို့မိလျော့ပြီးတော့မတိပဲနဲ့မတိကြေးကျွန်ပြုတ်ပြီးတော့သူတို့နေနေကြလေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့သူတို့တိကြတာပဲဒီနေ့ယဟူဒီကိုမေးလဲတိတယ်နဆရာနီကိုမေးလဲတိတယ်ဘာလို့တိတာလဲကောင်းမီလူ့ကိုအလာဘလို့အဇာဘ်ကိပေးခဲ့လဲကောင်းမီသမုဒ်ကိုအလာဘလို့အဇာဘ်ပေးခဲ့လဲသူတို့တိကြတာပဲလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာကီယာမတ်နေ့တနေ့ရောက်လာမယ်ဆိုတာလေသူတို့သိကြတာပဲအလ္လာဟ်မရှိတဲ့ဘက်တာကီယာမတ်နေ့ဆိုတာကနော်ဒီလိုရောက်လာမှာမဟုတ်ဘူးကီယာမတ်လာတော့မယ်ဟေးဟေးကျညာပြီးရောက်လာမှာမဟုတ်ရုပ်တရက်ကြီးဆိုက်ရောက်လာမှာကီယာမတ်ကနော်တချို့တွေဟာတေမာလာရှိတယ်နော်ကီယာမတ်နေ့ဘလို့ပုံစံရောက်လာမယ်ဆိုလို့ရှိရင်ねလူတယောက်နဲ့တယောက်အယောင်းဝယ်လုံနေတဲ့အပေးယူလုံနေတဲ့နော်အပေးယူလုံတာသူ့ဘက်ကပတ်စံထုံမပေးရသေးဘူးဟိုဘက်ကပစ္စည်းသူ့လက်ထဲမရောက်ရသေးဘူးတယောက်နဲ့တယောက်ကန်းနေတဲ့အချိန်မှာပဲဝုန်းနဲ့ကြံမထားဖြစ်ရင်ဖြစ်သွား
နော်တချို့ဆိုရီမှာလာရှိတဲ့လူတယောက်ကလအုပ်စီကနေပြီးတော့နှုတ်ညှင့်နေတဲ့နှုတ်တောက်ဖို့ဆိုပြီးအဲ့ဒီနှုတ်တောက်ဖို့မကင်လိုက်ဘူးကံမတောက်ရင်ရောက်လာကံမအဲ့လိုရုပ်ချီးရောက်လာမယ့်အရာဖြစ်လေးစားအတဲသူတော်တဲ့အပေါင်းတို့ခင်ဗျာဒီတော့ကုလ်ဟာဒီကုလ်အတင်တမန်တော်အဲ့ဒီမုရှရစ်တေကိုပြောလိုက်ဟာဒီဟီဆဘီလီဒါဒီတာလင်ငါရဲ့လမ်းစဉ်နော်ဒါဒီတာလင်ငါရဲ့လမ်းစဉ်ဖြစ်တယ်ဥဒရူအီလာလာအဲ့ဒီလမ်းဘက်ကိုတနည်းအားဖြင့်အလရှင်မြတ်ဘက်ကိုငါတမန်တော်ဖိတ်ခေါ်နေတာဖြစ်အလဘဆီရတ်နအနဝမနီတဘာနီငါတမန်တော်ကိုငါရဲ့နောက်လိုက်တွေကိုအလဘဆီရာအင်မတန်ထင်ရှားတဲ့သက်သေလက္ခဏာအပေါ်မှာရှိနေကြတယ်ဝဆုဘဟာနလာအလ္လာရှင်မြတ်ဒီတော့အပြစ်အလုံးကနေကင်းစင်တယ်ဝါမာအနမီနလ်မုရှရီကင်ငါတို့တွေဟာအလ္လာနဲ့အခြားအရာကိုတုပတ်နိုင်ရှင်ကိုးကွယ်တဲ့သူတွေမဟုတ်ကြဘူးလေးစားအတဲသူတို့နဲ့အပေါင်းတို့ခင်ဗျဒီအာယတ်ပြီးွားတဲ့အခါမှာအခုနောက်ဆုံး3အာယတ်ပဲကျန်တော့တယ်အဲ့3အာယတ်တီတမန်တော်မြတ်ကြီးဆလလောအလိုင်ဆလမ်ကိုအလ္လာရှင်ဖြည့်သိမ့်တဲ့အာယတ်တွေဘာကြောင့်လဲတမန်တော်မြတ်ကြီးလဲမကန်ပါနှစ်တည်းအတော်ကြာဒါဝတ်ပေးခဲ့ပြီးသွားနော်မကမတချို့အစုံမှာတလောက်လာရှိတဲ့6နှစ်တာဝတ်ပြီးပြီးတဲ့နောက်မှာအီမန်ဂျူလာတဲ့အရေအတွက်40ဝန်းကျင်ပဲရှိသေးတယ်။နော်နှစ်အတော်ကြာတမန်တော်မြတ်ကြီးတာဝတ်ပြီးခဲ့ပြီးသွား။ဒီတော့အလ္လာဟ်မိတ်ရှိတဲ့ဝါမာအာဆလနာမင်ကဘလီကာအီလာရီဂျာလန်နူဟီအလိုင်ဟင်မင်အဟ်လီလ်ကူရာ။ငါအလ္လာရှင်မြတ်ကနော်မြို့ကြီးတွေကနေကျွာကြီးတွေလူစီကားရာဒေသတွေကနေပြီးတော့ဝဟီထုတ်ပြန်ခြင်းအဖြစ်အမျိုးသားတွေကိုနဗီအဖြစ်နဲ့အသည့်အရင်မှာဆီလွတ်တော်မှုခဲ့တယ်။ဒါတော့ဒီအာယတ်ကနေသဖ်ဆီရ်အင်နာရှင်နေတင်ပြတဲ့အချက်3ချက်။နော်နဗီတယောက်နဗီတစ်ပါးကိုအလားဆီလွတ်ဖို့အတွက်အချက်3ချက်အလားရှင်ကြည့်တယ်။တစ်ချက်ကယောက်ျားလေးဖြစ်ရ။နော်မိန်းကလေးကိုတော့အလားနဗီဘယ်မိန်းကလေးကိုမှမပြီးခဲ့။နော်ဘာကြောင့်လဲ။နော်နဗီရဲ့ဝတ္တရားနဗီရဲ့တောင်းဝန်အင်မတန်ကြီးတယ်။မိန်းကလေးတယောက်အနေနဲ့နဗီတယောက်ရဲ့တောင်းဝန်ဝတ္တရားကိုသူ့အနေနဲ့ထမ်းရွံ့နိုင်မှာမဟုတ်ဘူး။ဒီတော့အလတ်ရှင်မိန်းကလေးကိုနဗူဝတ်ကတောင်းမပေးထားယောက်ျားလေးတွေကြီးကကိုပဲပေးထားနော်ရှရီအတ်မှာကျွန်တော်တို့ရဲ့အစ္စလာမ်မှာအင်မတန်ထွန်းမြတ်တဲ့အမျိုးသမီးဟာဇရတ်မရီယမ်အလိုင်ဟဆလမ်ရှိခဲ့အဲ့ဒီတော့ထွန်းမြတ်တဲ့နော်မရီယမ်သခင်မတချို့အစိုးရီမှာလာရှိတယ်မရီယမ်သခင်မဒီအမျိုးသမီးတူထဲမှာအထွန်းမြတ်ဆုံးတော်လာရှိသူပေမဲ့လည်းမရီယမ်သခင်မကိုအလတ်ရှင်ဝအုမ်မူဟူစစ်ဒီကာနော်စစ်ဒီကာရဲ့အစဉ်ပေးထားနော်စစ်ဒီကာဆိုတာကနဗီရဲ့အောက်အဆင့်နော်နဗီဒီအမြင့်ဆုံးနဗီပြီးွားရင်အမြင့်ဆုံးသောအဆင့်ဒီစစ်ဒီကနော်ဟာဇရတ်အဘူဘကာစစ်ဒီကစတဲ့အဆင့်နော်အဲ့ဒီအဆင့်ကိုဘသူရလဲဟာဇရတ်မရီယမ်သခင်မရထားလေးစားအတဲသူတော်သင်အပေါင်းတို့ခင်ဗျဒီလိုကျန်တဲ့နဗီကတော့အလတ်ရှင်ယောက်ျားလေးတွေကြီးကိုပဲပေးတယ်ဒါတစ်ချက်နော်နောက်တစ်ချက်ကဒီအာယတ်မှာဘာတိရလဲနဗီကိုသာလင်အလဝဟီပေးတယ်နဗီကလွယ်ပြီးဘသူမှဝဟီမဲဝဟီဆိုတာပါလေအလ္လာဟ်ဘက်ကနေဖရစ်စတာတပါးပါးနဲ့နော်ကောင်းငင်တမန်တပါးပါးနဲ့ဆက်တွေ့ခြင်းကိုခံရတာအဲ့ဒါကိုဝဟီလို့ခေါ်တယ်နော်အဲ့ဒီဝဟီဒီနဗီတွေအတွက်တာလင်ဖြစ်နော်ကျွန်တော်တို့ရဲ့အဲလီဆွန်နတ်ဝလ်ဂျမတ်မှာလည်းနဗီမာဒါလင်ဝဟီကြတို့ပေမဲ့ရှီအာမှာကြောက်တော့အလိုမဟုတ်ရှီအာမှာကနဗီပြီးသွားပြီမဲ့နဗီနောက်ဆုံးနဗီတမန်တော်မြတ်ကြီးဆလောဆမ်ဝဖတ်ဖြစ်သွားတဲ့အချိန်မှာလေဝဟီမရက်သေးဘူးဝဟီဒီဟာဇရတ်အလီစီကိုဆက်လာနေတယ်ဟာဇရတ်အလီမရှိတော့တဲ့နောက်ပိုင်းမှာလေရှီအာမှာအီမမ်ဆန်နပါရှိတယ်အဲ့ဒီအီမမ်ဒီစီဝဟီကြတယ်ဆိုတော့သူတို့ရဲ့အကီတာရှိတယ်နော်အဲ့ဒီအကီတာကကျွန်တော်တို့ရဲ့ရှရီအတ်နဲ့လုံးဝဆန့်ကျင်တဲ့နဗီမာဒါလင်ဝဟီကြနောက်တစ်ချက်ကဒီအာယတ်မှာနဗီဖြစ်ဖို့အတွက်စီကံ၃ချက်တည်းမှာယောက်ျားလေးဖြစ်ကြမယ်ဝဟီနဗီအပေါ်မှာချပေးမယ်နောက်တစ်ချက်ကနဗီကိုအလ္လာဟ်ဒီလိုနေရာကနေယူရတယ်လုံးဝတောစံတဲ့ပုဂ္ဂိုလ်ကနေအလ္လာဟ်မယူဘူးနော်ဒီလိုနေရာကနေယူရတယ်လူစီကားရာတီတနော်မြို့ရွာကြီးတွေကနေပြီးတော့အလ္လာဟ်ရှင်ယူရတယ်ဘာကြောင့်လဲနော်အဲ့ဒီနေရာကသစ္စကျမ်းတွေမှာတင်ပြနော်ဟိုးရွာစံတဲ့ပုဂ္ဂိုလ်ရွာအတွင်းထဲထပ်ဆာရင်ရွာကြီးမြို့ပြကြီးတွေကလူတွေကပို့ပြီးတော့ယဉ်ကျေးမှုရှိကြပို့ပြီးတော့လူအတိုင်းဝိုင်းမှာကျင်လည်နိုင်ကြတယ်လိဇာအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဒါကြောင့်ဟာဒီစ်တော်မှာလည်းရှိတယ်တမန်တော်မြတ်ကြီးအမိတ်ရှိတာတဲ့လူတယောက်ကသူ့မှာအရေးချင်းရှိတယ်သူနော်ဟိုစီကားတဲ့နေရာမှာနေနိုင်တယ်မြူကြီးပြကြီးရွာကြီးမှာသူနေနိုင်တယ်နေနိုင်ရဲ့သားနဲ့သူတောကိုနေဖို့ရွေးချယ်ခဲ့တယ်ဆိုရင်အဲ့ဒီလူဒီဇီယာတတိလောက်တာတဲ့ဇီယာတတိလောက်တယ်ဆိုတာကသူ့ကိုသူအတိုင်းထက်အလွန်လွန်ကျူးလိုက်တာပဲလိဇာအတဲသူတို့ဒါကြောင့်မာဟောလ်ကလည်းကျွန်တော်တို့အတွက်သိအရေးကြီးတယ်မာဟောလ်ဒီကုမဘလောက်တက်နိုင်လဲတက်နိုင်သလောက်ကောင်းတဲ့မာဟောလ်တော့ရွာရီထက်ဆိုင်မြို့မှာကပို့ပြီးတော့မာဟောလ်ကောင်းမယ်မြို့ထက်ဆိုင်မြို့ကြီးပို့ပြီးတော့မာဟောလ်ကောင်းမယ်တော့မာဟောလ်ကောင်းတဲ့နေရာကို
ရွေးချယ်တယ်လူတယောက်နေတဲ့နေရာကနေပြီးတော့မြင်းတဲ့နေရာကိုတက်လန်းတဲ့ဒါဒီလေးပဲလိုအပ်တဲ့ကိစ္စဖြစ်တယ်ဆိုတာကိုဒီကနေ့သိရတမန်တော်မြတ်ကြီးအမေးရှိတယ်နော်လူတယောက်ကောင်းကောင်းနေနိုင်တဲ့မြို့ပေါ်မှာနေနိုင်ရဲ့သားနဲ့သူရွာဆင်းပြီးတော့နေတယ်ရွာဆင်းသူ့ရဲ့နေရက်သူ့ရဲ့နော်ဌာနေကိုဒီနေရာရွေးချယ်ခဲ့တယ်ဆိုရင်သူစရာတတိလောက်တာပဲလိစာအတဲသူတော်သင်အပေါင်းဒါကြောင့်အလတ်ရှင်နဗီတွေကိုအထူးသဖြင့်နော်မြို့ကြီးပြကြီးရွာကြီးတွေကနေသာရွေးချယ်ခဲ့တယ်ဒီအာယတ်ကနေသိရဆက်ပြီးတော့အလတ်ရှင်အမေးရှိတယ်أفلم يسيروا في الأرض فينظروا كيف كان عاقبة الذين من قبلهم နော်ဒီတော့တမန်တော်မြတ်ကြီးကအရင်ပေါ်ခဲ့တဲ့နဗီတွေအားလုံးလေနော်ဒုနီယာရဲ့အနှံ့ကိုလှည့်လည်ခဲ့ကြတာပဲမွရှစ်တွေကတမန်တော်ကိုစွပ်စွဲတယ်အရင်ရင်နဗီတွေကလူမဟုတ်ဘူးတဲ့အရင်ရင်နဗီတွေကမိုးကောင်းကင်ကကောင်းကင်တမန်ကြီးဆင်းလာတာတဲ့အလ္လာဟ်မွရှစ်တွေကိုပြန်ပြီးတော့ပြောတယ်မင်းတို့မသိကြလို့လားတမန်တော်အရင်ပေါ်ခဲ့တဲ့နဗီတွေလည်းလူတွေပဲသူတို့လည်းမြို့ရွာအနှံ့သွားခဲ့ကြတာပဲသူတို့နဲ့ပတ်သက်တဲ့အကြောင်းချင်းရာတွေလည်းရှိခဲ့ကြတာပဲဘေရုန်ကမှအလ္လာဟ်ရှင်လူမဟုတ်တဲ့အခြားသောအရာတွေကိုနဗီအဖြစ်နဲ့အလ္လာဟ်မစေလွတ်ခဲ့ဘူးဘူးကိဖကာနာအာကီဘတုလ္လဒီနမင်ကဘလီဟင်အရင်ရင်နဗီတွေစေလွတ်တဲ့အချိန်မှလည်းအဲ့ဒီနဗီတွေကိုပုံကန်တဲ့သူအဲ့ဒီနဗီတွေကိုဖီဆန်တဲ့သူတွေရဲ့ညီကုံဘလို့ဆိုးခဲ့ကြလဲဆိုတာလေသူတို့သိခဲ့တာပဲဝလဒါရုလ်အာကီရတုခိုင်ရုလ်လ္လဒီနတကောအလ္လာဟ်အမေရှိတဲ့မုတ်ချမလွဲမနှက်ဖြန်အာကီရတ်မှာနေရာထိုင်ခင်းကောင်းကောင်းရဖို့ကတော့အစ်အာလ္လဒီနတကောဒီလိုလူတွေအတွက်တာလင်ဖြစ်တဲ့အဲ့ဒီလူတွေဒီအလ္လာဟ်ကိုကြောက်ခဲ့ကြတယ်မုတ်တကီတွေဖြစ်တယ်သူတို့ဒါလေးမရက်ပြန်အာကီရတ်မှာနေရာထိုင်ခင်းကောင်းကောင်းရမယ်အာကီရတ်မှာအချိန်လေးကောင်းမယ်အဖလာတကီလွန်ဒီလိုဒီကာဖီမုရှရစ်တွေအတင်းတို့တွေဒါကိုမသိကြောက်ဟတ်တာနောက်တာယတ်မှာအလာမေဟတ်တာအစ်ဇစ်တေးအဆရူဆူလူတခါတခါဒီလိုဖြစ်သွားတတ်တယ်တဲ့အလိုက်ရဆူလ်တွေကဒါတမန်တော်မြတ်ကြီးကိုအလာဖြေသိမ့်နေတာနော်တမန်တော်မြတ်ကြီးမတိုင်ခင်ပေါ်ခဲ့တဲ့ရဆူလ်တွေဒီလိုဖြစ်သွားခဲ့တယ်အစ်ဇစ်တေးအဆရူဆူလူရဆူလ်တွေကနော်နဗီတွေကသူတို့ရဲ့ကောင်းနေအရန်ဆိုးသွမ်းနေတဲ့အချိန်ကောင်းနေကိုသတိပေးတယ်မင်းတို့စီကိုအလိုက်ရဲ့အစာလာမယ်လာမယ်သတိပေးပေမဲ့လေအလရှင်မြတ်ကဗန္တာတွေကိုတုံယုံတောင်းနဲ့အလအစာမပေးဘူးမပေးဘူးနော်ဝါကီယာတို့အချိန်လေးနေနေဝါကီယာတခုရှိတယ်တော်မတော်နူးအလိုက်စလမ်ကိုအလရှင်မြေဦးတွေလုံခိုင်းအများကြီးလုံခိုင်းနော်လုံခိုင်းပြီးသွားတဲ့အခါကျတော့မြေဦးတွေအများကြီးတော်မတော်နူးအလိုက်စလမ်နဲ့အမျိုးသားတွေတော်တော်ပင်ပန်းခံပြီးလုံကြလုံပြီးတော့အလကိုအလခိုင်းတဲ့အချိန်ကျွန်တော်မျိုးတို့လုံပြီးသွားအလမိတ်ဆက်အားတွေအားလုံးရိုက်ခွဲပလိုက်တော်တော်နူးအလိုက်ဆံရိုက်ခွဲကန်နေကြတော့စိတ်ထဲမကောင်းတလောက်ရွတ်တီအများကြီးအပင်ပန်းခံပြီးလှုပ်ထားတဲ့မြေအုံကဘလို့လို့ရိုက်ခွဲရံနော်စိတ်ထဲမကောင်းဖြစ်နေချင်းအလတ်ရှင်တော်တော်နူးအလိုက်ဆံကိုအမေးရှိတယ်အတင်ဒီဘာမဟုတ်တဲ့မြေအုံမြေအုံဆိုတာကဒါလည်းအလတ်အကူကြီးအလတ်မြေကြီးပေးထားလို့အတင်လှုပ်လို့ရတာအဲ့ဒါလေးကိုအတင်ပြန်ရိုက်ခွဲဖို့တလောက်စိတ်မကောင်းဖြစ်နေတယ်ဆိုရင်ငါအလတ်ဖန်သင်းထားတဲ့ဒီလူသားကိုငါအလတ်အစားပေးတဲ့အခါဘလောက်စိတ်မကောင်းဖြစ်လေးစားအတဲသူတော်တဲ့အပေါ်ဒါကြောင့်အလတ်အမေးရှိတယ်အလတ်ပန်းသားတွေကိုအစားပေးဖို့အလတ်အချိန်ဆွဲတယ်တော်ရုံတောင်အသာမပေးဘူးကျွန်တော်တို့လည်းအများအားတွေးမိတာပဲဒါလောက်ကာဖီလေးစိုးနေတာဒါလောက်စိုးနေသူတွေရှင်သူတို့စီအလ္လာဟ်အစက်ဘာလို့မင်းများမလာတာလဲဒါကူပဲအလ္လာဟ်ဒီအာယတ်မှာအဖြစ်ကာဖီတွေကလည်းနဗီတွေကိုပြန်ပြီးတော့လောင်ကြတယ်ဒီနဗီတွေလိန်ခံထိသွားပါပြီကွာဘာရှိလို့လဲသူတို့ရဲ့အလ္လာဟ်ကသူတို့ကိုနော်အများကြီးငါတို့နဲ့ပတ်သက်ပြီးချိန်ချောက်ခိုင်းနေသူတို့လာချိန်ချောက်တယ်တကယ်တကယ်ဖြစ်လာတာလဲမဟုတ်ဘူးဝါဇွန်နူအန်နောင်ကဒကုဇီဘူးဒီကာဖီရီပြန်ပြောနေကြတဲ့နဗီတွေကိုအလိန်ခံတိပြီးသူပေမဲ့ဂျာအဟွန်နတ်ဆူနာအလ္လာဟ်ရဲ့အကူအညီကနဗီတွေစီကိုရောက်လာမြင်ဖြစ်တဲ့ဖနုဂျီယာမန်နရှာပေးချင်းအလ္လာဟ်ရဲ့အကူအညီနဗီတွေစီကိုရောက်လာပြီးမုရှိကတွေကာဖီတွေအပေါ်မှာအလ္လာဟ်ရဲ့အဇာဘ်တွေရောက်လာပြီးဆိုရင်ဖနုဂျီယာမန်နရှာအလ္လာဟ်ဘသူကိုလိုလားလဲအဲ့ဒီလိုလားတဲ့သူကိုသာလေအလ္လာဟ်လွတ်မြောက်မှုပေးတယ်နော်ကောင်းမေဆမုတ်ကိုအဇာဘ်ပေးတဲ့အချိန်မိုးကမြေပထွေတစ်ခုလုံးရေတွေပြည့်သွားတယ်လေဒီမုံတိုင်းနေအဲ့လိုတိုက်တာနော်အဲ့လိုတိုက်အဲကောင်းမင်းဆကောင်းမင်းနူးကိုအလာအသပေးတဲ့အချိန်တမန်တော်နူးအလိုက်ဆန်တင်းဘောပေါ်မှာအဖိုက်တယောက်ကြံခဲ့လို့စောင့်ရင်စောင့်ရင်စောင့်ရင်နောက်ဆုံးအဖိုက်မရောက်တော့တို့မဲ့အဖိုက် image နော်တင်းဘောပြန်ဆိုက်တော့အဖိုက်ကိုတမန်တော်နူးအလိုက်ဆန်ကောင်းကောင်းမွန်မွန်တွေ့တယ်အဖိုက်ကိုမေးတယ်တလောက်အနှစ်ပေါင်း80လောက်ကြာအောင်အဇပ်တီလာခဲ့တယ်နော်အတင်ဘာမှမဖြစ်အဖိုက်ပြောတယ်ကျွန်မတိတော့မတိလိုက်ဘူးဒါကိုပဲအလာမရှိအမေရှိတာဖန်နုဂျီယာမန်နရှာအလာဘဒုကိုလိုလာတယ်အလီကိုလွတ်မြောက်မှုပေးလဲဝါလာယူရတူဘဆူနာအနီလ်ကောင်းမင်းမွတ်ဒီမင်းတို့ပေမဲ့အင်မတန်မှကုနာလုတ်တဲ့အင်မတန်ဆိုးတဲ့မျိုးနွယ်တွေအုပ်စုတွေကိုတော့အလရှင်လွယ်လွယ်နဲ့ဒီတိုင်းလှုပ်ပေးလိုက်ရတော့မရှိပါဘူးတဲ့လကတကနာဖီကတ်ဆွာဆီဟင်နောက်ဆုံးအာယတ်ဖြစ်တဲ့ဆိုတာယူဆုကဲဖီကတ်ဆွာဆီဟင်နော်နဗီရီကဖြစ်အဟင်ဆိုတာကနဗီရီရဲ့ဖြစ်ရတဲ့ကုရ်အန်မှာတင်ပြထားတဲ့ဖြစ်ရအကြောင်းအရာတွေကိုရည်ညွှန်းတာဖြစ်တယ်ဒီတော့ဒီဖြစ်ရတဲ့ဥမာဖြစ်ဦးယူဆုအလိုက်ဆမ်ကဖြစ်ရရှိတယ်မူဆာအလိုက်ဆမ်ကဖြစ်ရရှိတယ်အီဆာအလိုက်ဆမ်ကဖြစ်ရရှိတယ်ဒီဖြစ်ရတဲ့က
ျွန်တော်တို့ပုံပြင်တက်တက်နားထောင်ကောင်းရင်တက်တက်မဟုတ်ပါဘူးတဲ့အိဘရတ်တွန်သင်္ကန်းစာဖြစ်ပါတယ်လီအူလီအလ်ဘာသင်္ကန်းစာယူဖို့ယူထက်တဲ့သူတွေယူမဲ့သူတွေအတွက်ဒါသင်္ကန်းစာတွေကြီးပဲယိုဆုဖ်အလိုက်ဆလမ်ကဖြစ်ရနားထောင်လိုက်တဲ့အများကြီးသင်္ကန်းစာတွေပါတယ်ဟဆတ်ဖြစ်တဲ့သူတယောက်ရဲ့ဏီကုန်းကပါလေဆော်ဘတ်လုတ်တဲ့သူတယောက်ရဲ့ဏီကုန်းကပါလေနော်စိတ်အလိုဆန္ဒကိုလိုက်တဲ့မိန်းကလေးတယောက်ရဲ့ကြာရှုံးငန်းကပါလားပါလေနော်မိမိစိတ်အလိုဆန္ဒကိုနောက်မှထားပြီးအလိုက်ရဲ့အမိတ်ကိုရှေ့တန်းတင်ခဲ့တဲ့လူတယောက်ရဲ့အောင်မြင်မှုကပါလေဒီသင်္ကန်းစာတွေအများကြီးဒါဆူရာယူဆုဖ်ကနေရခဲ့တဲ့သင်္ကန်းစာတွေဖြစ်တဲ့မာကာနဟဒီသန်ယုဖ်တာရာအလ္လာဟ်အမိတ်ရှိတဲ့ဒီကုရ်အန်ရဲ့စာသားတွေဟာယုဖ်တာရာလောက်ကျန်ဒီစေထားတဲ့စာသားတွေမဟုတ်ဘူးဝလာကင်တစ်စတီကလ္လဒီဘိုင်နယဒိုင်ဟီဒါဒီဒမ်အလ္လာရှင်မှန်ကန်ကြောင့်အစ္စလာမ်ဒီမှန်ကန်ကြောင့်တက်တည်တွတ်ဆူမဲ့ဝတ်တစီလာကုလီရှိုင်းအရာအားလုံးနဲ့ပတ်သက်ပြီးအကျေတဝင့်တင်ပြမဲ့ဝဟူတောင်းဝရဟ်မာလူတွေကိုဟီဒါယက်ပေးမဲ့လူတွေကိုရာမတ်ကယူနာတွေပေးမဲ့စာသားတွေဖြစ်တဲ့လီကောင်းမီယုအမီနွန်တို့ပေးမဲ့အဲ့ဒီလူဟာဘသူတွေအတွက်လဲလီကောင်းမီယုအမီနွန်အီမန်ယူထားတဲ့သူတွေအတွက်အီမန်ယူထားတဲ့သူတွေအတွက်ဒီကုရ်အန်ဟာကျွန်တော်တို့အတွက်ဟီဒါယက်ကအကြောင်းကရာမတ်ကအကြောင်းကကျွန်တော်တို့အစ္စလာမ်အပေါ်မှာမမမမယက်တည်နိုင်ဖို့အတွက်အကြောင်းကံဖြစ်ပါတယ်ဆိုပြီးတော့အလရှင်တင်ပြရင်းနဲ့ဒီဆူရာကိုဤကုန်းချုပ်လိုက်ပါတယ်လေစာတဲမေဆွေညီနောင်များခင်ဗျာဒီတော့ဆူရာယူဆုကဲတက်စီကျွန်တော်လက်အတချို့လှုပ်လိုက်ပေးမယ်လေပဲပြီးတာတော့ပြီးသွားတယ်ဒါပေမဲ့ပြည့်စုံလားဆိုတော့မပြည့်စုံပါဘူးနောက်ထပ်အကြောင်းအရာတွေအများကြီးကျန်ပါသေးတယ်တကယ်တကယ်လည်းပြောမယ်တင်ပြမယ်ဆိုလို့ရှင်ဒါဒီတက်နိုင်သလောက်အချင်းချင်းနဲ့တော့အများဆုံးပြီးအောင်တင်ပြလိုက်တာဒါလင်းဖြစ်တဲ့ကုရ်အန်ဒီကျွန်တော်တို့တမျက်နာတာယတ်နားလေဖို့ဘဝတစ်ခုလုံးပြည့်စပ်ပြီးလေ့လာမယ်ဆိုရင်တော့မှမလုံလောက်ပါဘူးဒီတော့ဆူဒါယူဆုကဲတက်စီကတော့ပြီးတော့ပါပြီလာမယ့်အပတ်စနေနေ့တော့ကျွန်တော်ဆာဖာတစ်ခုကြောင့်အစီအစဉ်ဖြစ်မှာမဟုတ်ဘူးရောက်ပြမှာမဟုတ်ပါဘူးအင်ရှာလာနောက်တစ်ပတ်စနေနေ့ကျရင်ကျွန်တော်နောက်ဆူတာတပုတ်ကိုစပါမယ်ကျွန်တော်စဉ်းစားတယ်เนาะကျွန်တော်အမပါရာရဲ့တပ်စီလဲကျွန်တော်လုတ်ခဲ့ဘူးတဲ့အပြင်မှာခွေးလေးရှိတယ်ဆူတာယာစင်လဲကျွန်တော်ပြီးခဲ့ပြီဆူတာကန်ဖ်လဲပြီးပြီဆူတာယူဆုဖ်လဲပြီးသွားပြီเนาะကုရ်အန်ကအရှိပိုင်းလဲเนาะတောက်ကြနေညာဆိုရင်မော်လနာအစာဘူဒင်းဆပ်တပ်စီတင်ပြနေတယ်ဒီတော့ကျွန်တော်16ပါရာကဆူတာကန်ဖ်ကအနောက်ကနေစပြီးတော့ကျွန်တော်ဆက်ပြီးတော့တင်ပြလိုက်မယ်ဆူတာကန်ဖ်ကအနောက်မှာဆူရာကာဖ်ပြီးရင်နောက်တဆူရာကဆူရာမရီယမ်ရှိတယ်အင်ရှာအလာအဲ့ဒီခြေတပတ်ပြီးနောက်တစ်ပတ်စနေမှာဆူရာမရီယမ်ရဲ့တက်ဖ်စီကိုအစာပြုပြီးတင်ပြမှာဖြစ်ပါတယ်အလ္လာရှင်ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုလက်ခံကဘူးပြုတော်မူပါသည်سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار اللهم إنا نسألك